အားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects CC ထဲမှာပေါ့နော်ကျွန်တော်တို့က Element 3D plugin ကိုဘယ်လိုမျိုး install လုပ်ရမလဲဘယ်နေရာမှာ down ယူလို့ရလဲဆိုတော့သင်ခန်းစာလည်းပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးတဲ့ညီကောင်မောင်နှမတွေက subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကြည့်ဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီ website တစ်ခုကိုဝင်မှာပေါ့နော်ဒီ website ကိုဝင်ဒီ website link ကိုလေးကျွန်တော်ကdescription မှာထည့်ပေးထားပါမယ်အဲ့ဒီ link ကနေပြီးတော့ဝင်တော့လိုက်ပေါ့နော်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီနေရာလေးကိုရောက်တော့မယ် element 3D ပေါ့နော် version 2ဒါကြတော့ window အတွက် element 3D version 2 Mac အတွက်ပေါ့နော်ပြီးရင်တော့ patch file လေးတွေကိုကျွန်တော်တို့ down မယ်ပေါ့နော်ကိုကဒီ window အတွက်ဆိုရင် window အတွက် patch file ပါမယ်နော်အဲ့ဒါလေးတွေကို down သို့မဟုတ်ကျွန်တော်ဒီဘက်မှာဆိုရင် optical flare အသုံးပြုရှင်နေဆိုရင် optical flare ကိုအသုံးပြုမယ်ဆိုရင် optical flare ကကိုက window အတွက်လား Mac အတွက်လားနော်ဒီ distortion ကရောကိုက window အတွက်လား Mac အတွက်လားနော်နောက်ပြီးတော့ဒီဘက်မှာဆိုရင်that version 1.6 မှာလည်းဒီတိုင်းပါပဲကျွန်တော်ကဒီနေရာကနေပြီးတော့ကျွန်တော်ဒီ download ပေါ့နော်ဒီ download ကိုနှိပ်လိုက်တယ် Windows ပြီးရင်ဒီမှာ patch file လေးတွေကိုနှိပ်လိုက်တာပေါ့နော်ဒီ video copilot.net ကကြတော့.net ကကြတော့အဓိက Adobe After Effects အတွက် plugin ကိုထုတ်လုပ်ပေးတဲ့company တစ်ခုဖြစ်ပါတယ်ဟို website တစ်ခုဖြစ်တာပေါ့နော်ဒီ website မှာဆိုရင်ဒါ tutorial လေးတွေရှိတယ်အဲ့ tutorial လေးတွေကြတော့ဒီ Adobe After Effects အတွက်တည်တံ့ပေါ့နော်သူကtutorial လေးတွေဖန်တီးရဲ့website တစ်ခုပဲဖြစ်ပါတယ်ပြီးရင်တော့ဒီဘက်မှာဆိုရင်သူရဲ့ blog ရှိမယ် product ရှိမယ်tutorial မှာဆိုရင်လည်းသူကအများကြီးရှိတာပေါ့နော် tutorial Adobe After Effects tutorial တွေအများကြီးသူမှာနောက်ထပ်တစ်ခုက tutorial playlist ဆိုရင်title design နဲ့ပတ်သက်တဲ့ playlist ရှိမယ်ပြီးတော့ business နဲ့ပတ်သက်တဲ့ playlist ရှိမယ်နော် action effect နဲ့ပတ်သက်တဲ့ playlist ရှိမယ် action and special effect action effects special effect ကြတော့ lighting and energy action effect ကြတော့ weapon effect ပေါ့နော်ပြီးရင် element 3D ဆိုပြီးတော့ဒါအုပ်စုလေးတွေရှိတာပေါ့နော်ဒါကြတော့သူတို့အုပ်စုလေးတွေဖွေထားတာပဲဖြစ်ပါတယ်အဓိကကျွန်တော်တို့ကနေပြီးတော့ဒီ Adobe After Effects နဲ့ပတ်သက်ပြီးတော့ basic ပိုင်းဆိုင်ရာကိုလေ့လာသင်ယူမယ်ဆိုရင်တော့ဒီ basic ကိုကျွန်တော်တို့က control နဲ့နှိပ်ပြီးတော့ဝင်တော့ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ computer အခြေခံသင် Hey, what's up? Andrew Kramer here for VideoCopilot.net. ဒါကြတော့အခုဒီ computer ဒီအခြေခံပိုင်းပေါ့နော် basic အခြေခံပိုင်းလေးတွေကိုဒီနေရာမှာမိမိတို့ကြာနေတဲ့နောက်ထပ်တော့သင်ခန်းစာလေးတွေကိုလည်းဆက်လက်ပြီးတော့လေ့လာတော့လို့ရပါတယ်ကြည့်ဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာမှာပေါ့နော်ကျွန်တော်တို့လိုချင်တဲ့ဟာလေးတွေကိုထောင်းပြီးတော့ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီကိုယ့်ရဲ့ကွန်ပျူတာထဲကိုရောက်လာမှာပေါ့နော်အဲ့နေရာမှာ right click ထောက်ပြီးတော့ဒီဘက်မှာဆိုရင် extract files နဲ့ဖြည့်မယ် okay နှိပ်ပါမယ်နော်ကဲ extract file နဲ့ဖြည့်လိုက်တဲ့အခါမှာကျတော့ကျွန်တော်တို့ကelement 3D for after effects ဆိုတဲ့ဒီ folder လေးတစ်ခုရလာမှာပေါ့နော်ဒီ folder အဒီကောင်ဒီ window file ကိုဖြည့်လိုက်လို့ရှိရင်ဒီလိုမျိုး folder တစ်ခုထပ်ထွက်လာမယ်အဲ့ဒီ folder ထဲမှာကျွန်တော်တို့ကဒီ exe file ဆိုတာဒါ install လုပ်ရမယ့် file ပေါ့နော်အဲ့ဒီ file ကို right click ထောက်ပြီးတော့ run as administrator နဲ့ run လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ element 3D ကိုသူကနေပြီးတော့ extract တစ်ခါဖြည့်ချနေတာပေါ့နော်ကျွန်တော်တို့ကဒီ element 3D for after effects installer ကို next နဲ့နေပြီးတော့ရှင်းဆက်သွားမယ်ဒါကြတော့သူရဲ့ license ကိုကျွန်တော်တို့ကသဘောတူတယ်ဆိုရင် I accept ကိုနှိပ်ပါမယ်အဲ့မှာ 17.0 ကိုသူက automatic ရွေးထားတယ်သူရဲ့ default အတိုင်းပဲကျွန်တော်တို့က next နဲ့နေပြီးတော့ရှင်းဆက်သွားပါမယ်ပြီးရင် current user document ကိုသူက automatic default ရွေးထားတဲ့အတိုင်းပဲ next နဲ့ရှင်းဆက်တော့ပါမယ် next နဲ့ပဲရှင်းဆက်တော့ပါမယ်ဒါဆိုရင်တော့ဒီ element 3D ကိုသူက install လုပ်နေပြီဖြစ်ပါတယ်ဒီနေရာမှာသူက cancel နေရာမှာ finish လို့ပြောင်းတော့လို့ရှိရင်တော့ကျွန်တော်တို့ကဒီ element 3D ကိုဘာလုပ်ပြီးတော့လဲဆိုတော့ finish နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ကဒီ plugin ကို install လုပ်ပြီးတော့ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ file ပေါ့နော်ဒီဘက်မှာရှိတဲ့ file တစ် file ရယ်ဒီဘက်မှာရှိတဲ့ file တစ် file ရယ်ကို right click ထောက်ပြီးတော့ copy နဲ့ယူလိုက်မယ်
copy နဲ့ယူပြီးတဲ့နောက်ပိုင်းမှာ this PC ထည့်ဝင်မယ် this PC ပြီးရင်ကျွန်တော်ကဒီ C ပေါ့နော် C Windows C ထည့်ဝင်မယ်program files ထည့်ကိုထည့်ဝင်မယ် Adobe ထည့်ကိုထည့်ဝင်ပါမယ် After Effects ထည့်ကိုထည့်ဝင်ပါမယ် Support file ထည့်ကိုထည့်ဝင်ပါမယ်ကိုက plugin ဆိုတော့ဒီ plugin ထည့်ကိုထည့်ဝင်ပါမယ်ဘယ် company ကနေထုတ်လုပ်တဲ့ plugin လဲဆိုတော့ Video Copilot ကနေထုတ်လုပ်တဲ့ plugin ဖြစ်ပါတယ်ဒီနေရာလေးမှာ right click ထောက်ပေးရှာပါမယ်ပြီးရင်တော့ဒီနေရာလေးမှာ replace ဆိုတဲ့စာသားလေးကိုရွေးပေးရမှာပဲဖြစ်ပါတယ်ကြည့်ဒါဆိုရင်ဒီလိုမျိုးထပ်ပေါ်လာလို့ရှိရင် continue ကိုထည့်ရွေးပေးရမှာပဲဖြစ်ပါတယ်ဒီအစင်းလေးတွေကိုကျွန်တော်တို့ရပြီဆိုရင်တော့ကျွန်တော်တို့ Adobe After Effects ကိုဖွင့်လို့ရပြီဖြစ်ပါတယ် Adobe After Effects ကိုကျွန်တော်က double click နှိပ်ပြီးတော့ဖွင့်လိုက်ပါတယ်ဒီနေရာမှာ Windows ပေါ်မှာရှိနေတဲ့ Windows screen ပေါ်မှာရှိနေတဲ့ software တစ်ခုကိုဖွင့်ချင်တယ်ဆိုရင်တော့ double click နှိပ်ပြီးတော့ဖွင့်ရပြီးတော့ကျွန်တော်ဒီ taskbar ပေါ်မှာရှိနေတဲ့ software တစ်ခုကိုဖွင့်ချင်တယ်ဆိုရင်တော့one click ပေါ့နော် left click ထောက်ပြီးတော့ကျွန်တော်တို့က software ကိုဖွင့်တော့ပေးလို့ရပါတယ်ဒါဆိုရင်တော့ Adobe After Effects ကနေပြီးတော့ဖွင့်လိုက်ပေါ့နော်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီအရင်သုံးထားတဲ့ project ကိုရွေးမလားသို့မဟုတ် project အသစ်နဲ့နေပြီးတော့ဖန်တီးမလားပေါ့နော်ကျွန်တော်တို့က project အသစ်တစ်ခုယူမယ်ဆိုရင်တော့ new project ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ new project မှာအခုက untitled ဖြစ်နေတယ် untitled ဆိုတာကကြတော့ကျွန်တော်တို့ title မပေးရသေးတဲ့ဟာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့က new composition တစ်ခုယူမယ်project ကိုနာမည်မပေးဘူးဒါပေမဲ့ကျွန်တော်ကဒီ composition အသစ်တစ်ခုယူမယ်ဆိုရင်ဒီနေရာမှာတစ်ချက်နှိပ်လိုက်တယ်ဒီမှာလည်းကျွန်တော်က E3D ဆိုပြီးတော့ E3D ပေါ့နော် E3D composition name ကို E3D ပဲထားပါမယ်ကျန်တဲ့ဟာတွေကတော့ကျွန်တော်ဒီ30 second ပေါ့နော်30 second ထားမယ်ပြီးရင် okay နှိပ်ပါမယ်ဒါဆိုရင်တော့30 second နဲ့နေပြီးတော့ဒါ composition တစ်ခုရလာပြီဖြစ်ပါတယ်အခုနကကျွန်တော်တို့ install လုပ်လိုက်တဲ့ element 3D ကဝင်မဝင်ဘယ်လိုသိရလဲဆိုတော့ right click ထောက် new solid layer တစ်ခုယူပါမယ်ဒီ solid layer ကိုလည်းelement ပေါ့နော်element 3D လို့ပဲနာမည်ပေးပါမယ် element 3D လို့နာမည်ပေးပြီးတော့ကျွန်တော်ကဒီ color ကိုမိမိကြိုက်နေတဲ့ color ကိုရွေးချယ်လို့ရပါတယ်ဥပမာကျွန်တော်ကဒီ color လေးလိုချင်တယ်ဒီ color ပေါ့နော်သို့မဟုတ်တခြား color လေးတွေလိုချင်တယ်ဆိုရင်လည်းတခြား color လေးတွေကိုရွေးပေးလို့ရပါတယ်ပြီးရင်တော့ okay နဲ့ okay ထည့်နေဒါဆိုရင်တော့ဒါ solid color တစ်ခုရလာပြီဖြစ်ပါတယ်အဲ့ solid color မှာကျွန်တော်က effect ကိုတွားပြီးတော့ video copilot element ဆိုပြီးတော့နှိပ်ပေးလိုက်မှာပေါ့နော် element ကိုနှိပ်ပေးလိုက်တဲ့အခါမှာဒီကအဲ့ဒီ element ဆိုတဲ့ software ကကျွန်တော်တို့ဒီလိုမျိုးသူကတခါတည်း full version အဖြစ်နဲ့ကျွန်တော်တို့ကဒီကထည့်ပေးလိုက်တဲ့အတွက်ပေါ့နော်ဒီကောင်လေးတစ်ခုကို copy လုပ်ပြီးတော့ထည့်ပေးလိုက်တဲ့အတွက်သူက patch လုပ်တဲ့သဘောမျိုးဖြစ်သွားတာပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ဒီ element 3D ကိုသုံးလို့ရမရကို sync setter ထည့်ဝင်ကြည့်ရမယ်နော်ဒီ sync setter ထည့်ကိုဝင်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒါ install လုပ်လိုက်တဲ့ element 3D ဆိုတဲ့ဒီ plugin လေးကသူက full version ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်နော်အကယ်၍ full version မဖြစ်တဲ့ညီကိုမောင်နှမတွေကျောင်းသူကျောင်းသားတွေအဆင်မပြေတဲ့ကျောင်းသူကျောင်းသားတွေကကျွန်တော်ကိုcomment box မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဒီသင်ခန်းစာကိုအဆင်ပြေမယ်လို့ထင်ပါတယ်ဒါဆိုရင်ဒီ element 3D ကဘယ်နေရာတွေမှာအသုံးပြုလဲပေါ့နော် element 3D ကကြတော့ကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒီလိုမျိုးပေါ့ကျွန်တော်တို့လေယာဉ်တွေဖန်တီးမယ်ဘာညာပေါ့နော်ကိုကအဲ့လိုမျိုးတွေဖန်တီးတဲ့အခါမှာကြတော့ကျွန်တော်တို့ကအသုံးပြုတာများပါတယ်เนาะဒီ 3D တွေနဲ့ပတ်သက်ပြီးတော့အသုံးပြုပါတယ် element 3D ကအရန်ကိုလည်းအသုံးများတဲ့ software တစ်ခုဖြစ်တာပေါ့နော်ကဲဒါဆိုရင်တော့ဒီ element 3D နဲ့ပတ်သက်ပြီးတော့နောက်ထပ်သိရှင်တာတွေမေးမြန်းရှင်တဲ့ဟာလေးတွေရှိရင်လည်းကျွန်တော်ကိုလာမေးမြန်းလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီသင်ခန်းစာထဲမှာအဓိက element 3D ကိုဘယ်လိုမျိုး install လုပ်အောင်မလဲဆိုတော့အပိုင်းလေးကိုပဲအဓိကထားပြီးတော့ရှင်းပြတော့တာပဲဖြစ်ပါတယ်အဓိကကျွန်တော်တို့ element 3D ကိုဘယ်လိုမျိုး full version လုပ်မလဲနောက်ပြီးတော့ဘယ် website တွေမှာ element 3D ကို download ရလဲပေါ့နော်download ရတဲ့website တွေမှာကျွန်တော်တို့ကနေပြီးတော့down ပေးရမှာပေါ့နော်အဲ့လိုမျိုး
download ရမယ့် link ကိုလည်းကျွန်တော်က description မှာထည့်ပေးတော့မှာပဲဖြစ်ပါတယ်เนาะကဲဒါဆိုရင်တော့ဒီ element 3D နဲ့ပတ်သက်ပြီးတော့ကျွန်တော်ကနောက်ထပ် video သင်ခန်းစာ file လေးတွေမှာအချိန်ရရင်ရသလိုမျိုးကိုရှင်းပြပေးတော့အောင်မှာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ video သင်ခန်းစာ file လေးတွေကိုကြားနှစ်သက်တယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာဒီ YouTube channel ကအကြောင်းသူအကြောင်းသားတွေအတွက်အကျိုးသက်ဆုံးတစ်ခုရှိခဲ့မယ်ဆိုရင်လည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်